မင်္ဂလာပါဒီနေ့ပါကျွန်တော် LCCI level 2ရဲ့မှာ O question တွေက2019 December series ရဲ့မှာနံပါတ်3ပုံစံလေးကိုတက်ပြပေးပါမယ်ဒါကတော့ကျွန်တော် question book ဘက်မှာတော့ result မပါဘူးเนาะ question back မှာတော့နံပါတ်ရ state which provision apply in the absence of partnership agreement မရှိလို့ရှိရင်ဘယ်လိုချက်လက်တွေပါဝင်လဲဆိုတဲ့ဥစ္စာလေးကိုရေးခိုင်းတာpartnership agreement မဖြစ်ဘူးဆိုရင်ကျွန်တော်တို့ကဘာချက်လက်တွေပါဝင်လဲဆိုတော့ no insurance capital no insurance drawing no partner salary share profit equally long insurance က 5% အဲ့ပုံစံနဲ့သွားတယ်ဟုတ်နော်အဲ့တော့အတိုးမပေးဘူး capital မှာလည်းအတိုးမပေးဘူး join မှာလည်းအတိုးမယူဘူးနောက်ကြလို့ရှိရင်လာစားလည်းမပေးဘူးအရှုံးမြတ်ကို equally ခွဲရမယ် partner ချင်းငွေရှိလို့ရှိရင်အတိုးသည် 5% ထဲပုံမပေးဘူးဟုတ်ပြီနော်အဲ့ဒါလေးကျွန်တော်တို့အဲ့ထက်က၄ချက်ရေးပြရမယ်ဟုတ်ပြီအဲ့တော့အဲ့ထက်အစဉ်ပြေမဲ့၄ချက်ရေးလိုက်မယ် no insurance capital no insurance drawing no partner salary share profit loss is equally အရှုံးမြတ်ကို equally ခွဲရမယ်အဝနဲ့ဖီက partnership လုပ်တဲ့ April 2019မှာအဲ့ချိန်မှာ Green က G ဆွဲလူက join the partnership တဲ့ကိုဒီ G ဆွဲလူဝင်လာ property ကိုတတ်မှတ်လိုက်တာက4သိန်း1000တတ်မှတ်လိုက်တယ်ငကိုရှိတာ3သိန်း5900 3သိန်း5900မှာ4သိန်း1000တတ်မှတ်လိုက်ဆို property တွေတိုးသွားတယ်ပေါ့ partnership က own motor van က cost 8500 partnership မှာ motor က8500တန်းလည်းပိုင်ဆိုင်ထားတာရှိတယ်ဒီဆွဲလော introduce ထည့်လိုက်တယ်တသိန်း8000ကိုဆက်လက်မှတ်နဲ့ထည့်ပြီးတော့ motor က19250ကိုထည့်ပြီးတယ်တော့ G ရဲ့ရင်းနှီးမြှုပ်နှံမှုသည်ဆက်လက်မှတ်တသိန်း8000နဲ့ motor က19250နှစ်ခုရင်းနှီးမြှုပ်နှံလိုက်တာ explain one reason why the partner revalue the property ဘာကြောင့် partner တွေက property revalue လုပ်တာလဲဘာကြောင့် revalue လုပ်တာလဲဆိုတော့ငကိုရှိတော့က E နဲ့ F နှစ်ယောက်မှာတော့က property ဒီ35900ဆိုဖြစ်နေတယ်ဂျီဝင်လာအချိန်မှာ property ကိုတန်ဖိုးတက်မယ်ဘာလို့ဆိုရင်ကျွန်တော်ကဒီ property ရဲ့မှာတန်ကြီးတက်တာဒီနိုင်ငံဆက်တွေတန်ဖိုးတက်လာသည်ဆိုတော့ negotiate ရဲ့ partner အနေနဲ့ပဲဆိုင်တာမလို့သူနဲ့မဆိုင်ဘူးအဲကြောင့်အခုချိန်မှာအရင်ဆုံးသူမဝင်ခင်လေးမှာအရင်ဆုံးတက်မှတ်ဖို့လိုတယ်အဲကြောင့်ကျွန်တော်ကအဲရတယ်သူ့ရဲ့မှာဟလာမြက်လာတဲ့တန်ဖိုးလေးကိုဒီနှစ်ယောက်ကခွဲယူထားအဲ့ဒါလေးကျွန်တော် reveal လုပ်ပြရတယ်အဲ့ဒါပဲတော့ဘယ်လိုရေးပြထားအောင်ဆိုတော့ reward the existing partner for the increase in value during the period of partnership ဒီ partnership အတွင်းမှာရှိတယ်ဟလားတန်ဖိုးတက်လာတဲ့ပတ်သက်ပြီးလက်ရှိ partner တွေပဲရရှိတဲ့နာမလို့သူဝင်လာတဲ့အချိန်မှာကျွန်တော်ကဘာလုပ်တာဆိုရင် repeat လုပ်လိုက်တာပါ They ensure that Green only gain from the increase in value after the admission date ဒါမှသာနေတော့ Green ကဟလားတည့်ရမှာဟလားထည့်ဝင်မှုက admission date နောက်ပိုင်းမှာထည့်ဝင်မှုပါဆိုရင်တန်ဖိုးတက်လာသည် Green နဲ့ပဲဆိုင်တာဟလားအခုလက်ရှိအချိန်ဒီမှာရှိတဲ့တန်ဖိုးတက်တာသည်လက်ရှိ partner တွေပဲဆိုင်ပြီးတော့ admission လာထည့်ဝင်ပြီးနောက်ပိုင်းတန်ဖိုးတက်လာမှသာလေ G နဲ့ပဲဆိုင်တာနော်အခုချိန်မှာတက်လာတဲ့တန်ဖိုးသည်လက်ရှိ partner တွေပဲဆိုင်တာမလို့တတ်မှတ်တာပေါ့နော်ဒါလေးပြောပြလိုက်တယ် Number C calculate the gain on the revaluation on the property တက်သွားတဲ့အတွက် gain အမြတ်ဘယ်လောက်လဲလို့ပြောတော့ကျွန်တော်တို့ကနှုတ်ပြလိုက်ပေါ့35900နဲ့41000ကိုခြားနာပြလိုက်အဲခြားနာလိုက်ဒီသူ့ရဲ့မှာ gain ပေါ့အဲ့တော့41000နဲ့က35900နှုတ်လိုက်တော့9100ပေါ့မတော်ဘန်ရဲ့ cost ကောင်ဆက်ပြပါတဲ့တရက်နေ့တိတ်မှာရှိရမတော်ဘန်အဲ့တော့တရက်နေ့မှာငကိုတော့ကသူပိုင်ဆိုင်မှုကဘယ်လောက်ရှိမတော်ကဒီ8500ရှိတယ်အဲ့ဒီမှာပဲ GR ထည့်တာ1950ထည့်တယ်ဒါပဲရောင်းတာပါညာမရှိဘူးအဲ့ဒါလေးကျွန်တော်ဆွဲပြမယ်ဒါမော်တော်ဘန်ရဲ့ cost ကောင်လေးဆွဲပြရမယ်ဒါဒိတ်ပါလေကဒေါ်လာဆိုင်ထည့်လိုက်မယ်Open ဒီဘက်မှာထည့်လိုက်မယ်ဒိတ်က1ရက်4လ2022နဲ့ပေးလိုက်ပြီဒီ negotiate 8500ပေါ့ဟုတ်ပြီနော်အဲ့လိုရှင်အဲ့နေ့မှာ G ဆွဲလူထပ်ထည့်တယ်19250အဲကြောင့်မလို့မော်တော်ကားရဲ့ဒေါ်လာမှာမဟုတ်တပြက်မှာထည့်လိုက်မယ် capital G ပေါ့သူထည့်လိုက်တာ19250နောက်ထပ်အတိုးရမရှိအောင်ဆိုတော့ကျွန်တော်ကစင်းပေးလိုက်မယ်ညာလာယူလိုက်မယ်လိုတဲ့ဘက်မှာဖြည့်လိုက်မယ်ဖြည့်လိုက်တဲ့ကနေဒီကျွန်တော်တို့ကဒီလန် CD လို့ရေးရမယ် date ကတော့ဒီ date ပဲ repetitive date ပဲ
ပြန်ဆွဲချကမှာဘေးလန်းမီဒီ2ရက်နေ့တိတ်နဲ့ပြန်တက်ပြရမယ်ညမယ်နော်ဟုတ်ပြီအဲ့ဆိုနောက်တစ်ခုဆက်ကြည့်အောင်နောက်တစ်ခုကနံပါတ် D ရဲ့2ကကြတော့ဘာမေးထားအောင်ဆိုရင်သူက property ကောင်းဆွဲပြပါတဲ့အဲ့ property ကောင်းဆိုတော့ငကောရှိတဲ့တန်ဖိုး PD တစ်ဘက်မှာထည့်ပေါ့ငကောရှိတဲ့တန်ဖိုးက4ရက်တစ်လမှာ property ဘေးလန်းမီတီတွေလောက်ရဆိုရင်ငကောကသူဒီ3သိန်းကျော်ရှိတာ3သိန်း5900အဲ့တော့3သိန်း5900ကိုတစ်ဘက်မှာထည့်နောက်ကြိုင်းနေ့မှာဘာလိုက်တာဆိုတော့ revalue လုပ်လိုက်တယ် revaluation လုပ်လိုက်တယ်အဲ့ဆို revaluation ဆိုရင် property မှာတက်ပြီး revaluation မှာ credit ဘာလို့ဆိုရင်တိုးလာမှာလို့ဘယ်လောက်တိုးသွားလဲဆိုတော့ဒီမှာတိုးတာကျွန်တော်တွက်ထားတယ်9100တိုးသွားတယ်အဲ့ကျွန်တော်9100ထည့်လိုက်မယ်စင်းပိတ်လိုက်မယ်စင်းပိတ်လိုက်တာဆိုတော့များလာပြီလိုက်မယ်ဒုရဘက်မှာဖြည့်4သိန်း1000ဖြစ်သွားမယ်နောက်ဆုံးတော့ balance cd revalue date နဲ့ပဲပိတ်ရမယ်တရက်နေ့ date နဲ့ပဲပိတ်မယ်ပြန်ဆွဲချမယ်နောက်နေ့တရက်နေ့ date နဲ့ပြန်ဖွင့်ထားလိုက်မယ် balance BD ဆိုပြီးတော့ဒါမယ်နော် number F number E and the was one of the following would not be shown in the partnership provision ကမှာစင်းမသွင်းရလို့ဆိုတာပဲကောင်းလဲ insurance capital ထည့်ရတယ် insurance drawing ထည့်ရတယ် partner drawing ကမထည့်ရဘူး partner select ရထည့်ရတယ်ဒါ number C ပေါ့အဲ့တော့ E က number C ဆိုပြီးတော့ဖြည့်ပေးပါF identifying the entry to record the intro on drawing intro on drawing ကဘယ်လိုစင်းသွင်းလဲတဲ့ intro on drawing ဒီ capital ကောက်မှမသွင်းဘူးမလို့ capital ကောက်နေတော့ရှောင်လိုက်တော့ current ကောက်ကိုသွင်းတာ current ကဘယ်ဘက်ကိုထည့်ရလဲ intro on drawing ဆို current ကောက်ရင် debit ဘက်ကိုထည့်ရတယ် debit တဲ့ current ကောက်ဆိုတဲ့ C ကိုရွေးပေးရမယ် explain one reason why a partnership maintain separate capital ကောက်and current ကောက် capital နဲ့ current ဘာလို့ခွဲပြီးတော့စင်းသွင်းတာလဲပေါ့နော်တိကျစီဖွင့်တာလဲဘာလို့လဲဆိုတော့ကျွန်တော် insurance capital တွက်တဲ့ကိစ္စတွေနော်ဘာနိုင်နဲ့ပတ်သက်ပြီးတော့ drawing ထုတ်တဲ့ကိစ္စတွေကိုစင်းရှင်းလို့ရအောင်လို့နော် by maintaining the separate capital account capital account တိကျဆွဲထားခြင်းအပြင် can easily calculate the insurance capital တွက်ရတာလွယ်ကူမယ် which can then to be transferred to the current account for withdraw by the partner နော်အဲ့ဒါဘယ်လိုလုပ်လဲဆိုရင်အဲ့လိုမျိုးတွက်လိုက်ခြင်းအပြင်ဆိုတော့ဒါတွေကို current account ရွှေ့ပြီးတော့ပိုင်ရှင်တွေထုတ်သုံးလို့ရတာတွေဖြစ်နေမယ်ဟုတ်ပြီနော်အဲ့တော့သူတို့ရလာတဲ့အမြတ်လေးတွေကိုသူတို့ထုတ်သုံးလို့ရတာမျိုးတွေစင်းရှင်းလို့ရတယ်ပေါ့ဟုတ်ပြီနော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်